အားလုံးမင်္ဂလာပါ Adobe Village Page ရဲ့ဒီဓာတ်ပုံတွေအတူတူပြင်ကြရမယ်ဆိုတဲ့ program နေပြီးတော့ပြန်လည်ကြိုဆိုပါရစေကျွန်တော်နာမည်ကတော့ရဲသူအောင်ပါဒီနေ့ကျွန်တော်တို့ဒါဒီ season အတိုင်းပဲပေါ့နော်ကျွန်တော်တို့ဓာတ်ပုံတွေအတူတူပြင်ကြမယ်ဒါ episode ဘယ်လောက်လဲဆိုလို့ရှိရင်ဒါ episode 2ဖြစ်ပါတယ်ဟုတ်ပြီအဲ့တော့ပြောနေရကြားတယ်ပေါ့နော်ကျွန်တော်တို့ဒူစလိုက်အောင်ကျွန်တော်ခုအသုံးပြုမှာကဒါလူချင်းမင်းတို့တည်ထားတဲ့အတိုင်းပဲကျွန်တော်တို့ဒါ Adobe Lightroom ဆိုရယ် Photo Editing Software ဒါမဲ့ကျွန်တော်ဒီနေ့ Photo Editing လုပ်တဲ့ချိန်မှာပေါ့နော် Adobe Lightroom နဲ့မှပဲလုပ်မှာမဟုတ်ဘူး Adobe Photoshop ပါကျွန်တော်သွားပြီးတော့ Photo Editing လုပ်မှာပေါ့နော် Okay အဲ့တော့ဒီပုံကိုစပြီးပြင်မယ်ဆိုတော့စပြီးတော့ဘာမှမပြင်သေးခင်ဒီပုံနဲ့ပတ်သက်ပြီးကျွန်တော်နည်းနည်းလေးမိတ်ဆက်ပေးခြင်းနဲ့ဒီပုံဒီဒါကျွန်တော်ရိုက်ခဲ့တဲ့ပုံပေါ့နော်ဘာမှလဲဆိုလို့ရှိရင်ကျွန်တော်ဒီ Ukraine ဘက်မှာတယောက်တည်းတောင်ထိပ်ကိုရောက်နေပါတော့တောင်ထိပ်ကိုရောက်ကန်ဒီမှာဒါထမင်းခဏစားဖို့အတွက်ကားရက်ပြည့်ရဲ့ချိန်မှာကျွန်တော်ထမင်းစားပြည့်ရဲ့ချိန်မှာထမင်းတော့မဟုတ်ဘူးနော်တခုခုပေါ့နော်စားပြည့်တဲ့ချိန်မှာကျွန်တော်ဒီဒါအ мян စားပြီးတော့ဓာတ်ပုံရိုက်ခြင်းအတွက်ကြောင့်ပတ်ပြီးတော့ဒီပုံလေးကိုကျွန်တော်ရိုက်ခဲ့ခြင်းဖြစ်ပါတယ်ဒီပုံလေးလည်းအပါဝင်ပါတော့ဒီလိုရိုက်ပြည့်ချိန်မှာဘာအမှတ်တရဖြစ်သွားလဲဆိုလို့ရှိရင်ကျွန်တော်ကားထွက်သွားပါတော့အဲ့တော့ဒီတောင်ထိပ်ကိုရောက်ဖို့အတွက်ကြံတဲ့ဒီ၄မိုင်ကိုကျွန်တော်ဒီဒါလမ်းလျှောက်ပြီးတော့တယောက်တည်းတက်ခဲ့ရတယ်ဒီလိုတက်ခဲ့ရတဲ့အတွက်ဘာကြိုးကျစုရေဖြစ်လဲဆိုလို့ရှိရင်လမ်းတော့နည်းနည်းတော့ပျောက်တာပေါ့ပျောက်တယ်ဆိုတော့ညာလည်းပဲကားလမ်းဘေးနားကနေပဲတောင်ထိပ်ကမ်းပါနဲ့ဒီကားလမ်းနဲ့ဂျားတဲ့ကနေပဲကျွန်တော်ဒီဒီလွင်ပြင်လေးဂျားတဲ့ကနေပဲရှောက်ခဲ့တဲ့အတွက်ကြောင့်မလို့လမ်းတော့ပွင့်နေပြောလို့ရှိရင်အဲ့လောက်ကြီးတော့မပျောက်ခဲ့ဘူးကားနောက်ကျသွားတဲ့အတွက်ကားနဲ့တော့ဒါမလိုက်ခဲ့ရဘူးပင်ပန်းနဲ့ဆိုပေမဲ့ကျွန်တော်ဘာကြီးပြန်ရခဲ့တယ်ဆိုလို့ရှိရင်ပုံနေအများကြီးရခဲ့ဟုတ်ပြီနော်ဒီကမ်းပါမှာကျွန်တော်ရိုက်ခဲ့တဲ့ပုံတွေမှာဒီတောင်ထိပ်ကိုမရောက်ခင်မှာကျွန်တော်ရိုက်ခဲ့တာကိုဒါအများကြီးပဲဟုတ်ပြီအဲ့တော့ဒါဒီပုံနဲ့ပတ်သက်ပြီးတော့မိတ်ဆက်ပြရဒီပုံကိုကျွန်တော်ချင်းမို့အတွက်ကျွန်တော်ရဲ့ landscape ပုံဖြစ်တဲ့အတွက်ကြောင့်မလို့ download လင်းနေမှာတော့ကျွန်တော်ဒီချပေးထားမှာတော့မဟုတ်ဘူး okay အဲ့တော့လူချင်းမျိုးတို့ကျွန်တော်တငယ်ချင်းတွေတူတူစလိုက်အောင်ပါနော်ဒီပုံမှာကျွန်တော်ဒီဘာပြင်ဘာကိုကျွန်တော်အရင်ဆုံးပြင်မလဲဆိုလို့ရှိရင် raw format နဲ့ပုံဖြစ်တဲ့အတွက်ကြောင့်မလို့ okay အဲ့တော့ကျွန်တော် raw format လာပါလားမသိသေးဘူးနော်ဒါကြောင့်မလို့ကျွန်တော်ဒီ view option shortcut key icon နှိပ်လိုက်မယ်ဟုတ်ပြီနော်အဲ့တော့ bevel down ပေါ်မှာ NEF ဆိုပြီးပေါ်တယ်ဒါ raw format ပြီးရင် 24 megapixel ရှိရဲ 6000 အမြောက် 4000 သူဒီ resolution ရှိရဲနောက်တစ်ချက်ကျွန်တော် icon ထည့်နိုင်မယ်ဆိုလို့ရှိရင်ဒါသူ့ရဲ့ shutter speed ဘယ်လောက်တော့ ISO ဘယ်လောက်တော့ aperture ဘယ်လောက်လဲပြီးရင်ကျွန်တော် focal length ဘယ်လောက်နဲ့ရိုက်တာလဲဒါ camera ရဲ့ information ကို view option shortcut key icon နဲ့ကျွန်တော်တို့ကြည့်နေခြင်းဖြစ်ပါတယ်လူကြီးမင်းအားတကယ်လို့ဒီ view option နဲ့ပတ်သက်ပြီးတော့မသိဘူးဆိုလို့ရှိရင်ကျွန်တော်ရဲ့ဒီ YouTube channel မှာပဲဖြစ်ဖြစ်ဒါမှမဟုတ်ကျွန်တော် Facebook page တွေမှာဖြစ် playlist တွေမှာဖြစ်ဖြစ်ကျွန်တော်ဒီ video ကိုဒါတင်ပေးပြီးသားပါမယ်เนาะအမှသွားပြီးတော့လေ့လာကြည့်လို့ရပါတယ် Okay အဲ့တော့ကျွန်တော်ဒီလိုမျိုး option ကြည့်ပြီးရဲ့ချိန်မှာဒီ lens correction တွေကိုကျွန်တော်အရင်ဆုံးလာမှာပါเนาะလာပြီးလို့ရှိရင်ကျွန်တော်ဘာလုပ်မလဲဆိုလို့ရှိရင်ဒီ remove chromatic aberration နဲ့ enable profile correction ဆိုတဲ့ဒီ box နှစ်ခုကိုပေါ့เนาะကျွန်တော်ဒီအမှန်ချစ်ပေးမယ်ဟုတ်ပြီเนาะ chromatic aberration ဆိုတာဒါကျွန်တော် color error လေးကိုခေါ်တာဖြစ်ပါတယ်နောက်တစ်ခုကကျွန်တော် enable profile correction ကျွန်တော်တို့တခါလေးကြာလို့ရှင် profile နဲ့ပတ်သက်ပြီးတော့မှားနေရမျိုးလေးဖြစ်တဲ့အတွက်ကြောင့်မလို့သူ့ကိုကျွန်တော်တို့ကအမှန်ပြင်ဆင်နေတယ်ဆိုပြီးတော့ဒါ check ပေါ့နော်နှစ်ခုကိုကျွန်တော်ဒီအမှန်ချစ်ပေးလိုက်မယ်ဒါဆိုလို့ရှင်ကျွန်တော်လုတ်ချင်တာပြီးသွားရောနော်ပြီးရင်ကျွန်တော်ဘာမှမလုပ်တော့ဘူးအဲ့တော့ကျွန်တော်ပြောချင်တာဒီတကယ်လို့ကျွန်တော်ကဘယ်ပုံမဲစပြီးတော့ editing လုပ်လို့ကျွန်တော်အရင်ဆုံးပြင်တာဒီ lens correction နဲ့မှာဒီနှစ်ခုကိုကျွန်တော်ဒီအမှန်အရင်ဆုံးချစ်ပြီးရောမှာကျန်တဲ့ကျွန်တော်ပြင်နေတဲ့အရာတွေကိုကျွန်တော်ကဆက်ပြင်ဒုတိယတစ်ခုကပါလဲဆိုလို့ရှင်ကျွန်တော်တို့ဒီပုံမှာကျွန်တော်ဘာဖြစ်စေချင်လဲဆိုလို့ရှင်နည်းနည်းလောက်လေးကျွန်တော်ဖြတ်ချင်တယ်ပေါ့နော်ဒီတို့ကြောင့်မလို့ crop ရဲ့ shortcut key အားကိုကျွန်တော်နှိပ်လိုက်မယ်နှိပ်ပြီးလို့ရှင်ဒီဘဲဘက်ကဒီနေရာလေးပေါ့နော်ဒီကောင်လေးကိုကျွန်တော်ကပြတ်စေချင်တယ်ပေါ့နော်ဒါကြောင့်မလို့ဒီကောင်ကျွန်တော်ဖြတ်လိုက်မယ်ဖြတ်ပြီးလို့ရှင်ဘာဖြစ်စေချင်သေးလဲဆိုတော့ဘာမှမဖြစ်စေချင်တော့ရပြီဟုတ်ပြီအဲ့တော့ done ကိုနှိပ်လိုက်မယ်နောက်တစ်ဆင့်ကပါလဲဆိုလို့ရှင်ကျွန်တော်တို့ဒါဖြတ်တာတောက်တာပြီးသွားပြီအဲ့တော့ကျွန်တော်တို့ white balance setting ချမှာเนาะ white balance setting ကိုကျွန်တော်ဘယ်မှာချလဲဆိုလို့ရှင် basic depth တွေကိုလာတယ်လာပြီးတော့ကျွန်တော်တို့ဒီ white balance selector ဆိုရက်ဒီ bobbing ပုံစံလေးကိုယူလိုက်မယ်တကယ်လို့ယူပြီးသွားရင်ကျွန်တော်တို့က white balance ကိုဘယ်လိုမျိုးချလဲဆိုလို့ရှင်ကျွန်တော်ပုံထဲမှာရှိနေတဲ့ color တွေကအဖြူရောင်ရှိတဲ့နေရာကိုကျွန်တော်တို့ကဒီ bobbing နဲ့ထောက်ပေးလိုက်ဒါဆိုလို့ရှင်ကျွန်တော်တို့ white balance ချပြီးသွားပြီလို့ပြောလို့ရတယ်ဟုတ်ပြီเนาะအဲ့တော့ဒီမှာကျွန်တော်ဒီထိုင်ကုန်ပေါ်မှာရှိနေအဖြူရောင်သားလေးကိုထောက်လိုက်မယ်။ Okay ဒါကကျွန်တော်အနည်းဆက်ဆုံး white balance ကိုအမြန်ဆုံး white balance selector ဆိုရဲ bobbin လေးနဲ့ချပြီးသွားပြီဖြစ်ပါရဲ့။ဒါကျွန်တော် crop လုပ်ပြီးရဲ့နောက်ကဒုတိယအဆင့်ပေါ့နော်။ Okay အဲ့တော့ကျွန်တော်ကျန်တာဘာမှမပြင်တော့ဘူး။သူ့
ို့ကိုကျွန်တော်တို့ကပြန်ပြီးတော့ basic step ကိုပြန်သွားလိုက်မယ်။သွားပြီးရင်ဒီပုံမှာဘယ်လိုမျိုးလုပ်ချင်လဲဆိုလို့ရှင် highlight ကိုကျွန်တော်ကနည်းနည်းလောက် short ချင်တယ်ပေါ့နော်။ဒါပါဘလို့ကျွန်တော် highlight ကို short ရလဲဆိုလို့ရှင်ကောင်းကင်မှာတိမ်တွေကိုပို့ပြီးပေါ်အောင်လုပ်။ Okay ပြီးရင် exposure လေးကိုနည်းနည်းတိုးချင်တယ်။နောက်တစ်ခုကျွန်တော် shadow လေးကိုနည်းနည်းတိုးမယ်။ပြီးရင်အောက်မှာ clarity ကိုလည်းနည်းနည်းလေးဒီပုံမှာတိုးချင်တယ်ပေါ့နော်။ဘာဖြစ်လို့ clarity ကိုတိုးလဲဆိုလို့ရှင်ဒီတည်းမှာကျွန်တော် texture တွေများတဲ့ဟုတ်ပြီ white balance slider ကြီးပြန်ဝင်နေပါတော့သူကျွန်တော်အဝိုင်းလေးတော့ပြန်ထည့်လိုက်မယ်ဘာဖြစ်လို့ကျွန်တော် clarity ကိုတိုးလဲဆိုလို့ရှင်ဒီမှာကျွန်တော်ဒီနေရာလေးကိုကျွန်တော်ကြည့်တဲ့ချင်းပါတော့ texture များတဲ့ feeling မျိုးပေးလို့ရတဲ့အရာတွေရှိနေဒီအရာကဘာလဲဆိုလို့ရှင်ဒီမှာကျွန်တော် tight တွေပြီးတော့ခုံနေကျဉ်းကျဉ်းတန်းတန်းပုံစံမျိုးပေါ့နော်ကျွန်တော် clarity တိုးပြီးတော့ပေးလို့ရတယ်ဒါကြောင့်မလို့ကျွန်တော်အမြန်စဉ်းစားပြီးတော့ clarity ကိုနည်းနည်းတိုးမယ်နောက်တစ်ခု vibrance ကိုတိုးမှလား short မှလားဆိုလို့ရှင် vibrance ကအလောက်ကြီးရောရေးမကြည့်ဘူးပြဒါပေမဲ့ကျွန်တော်နည်းနည်းလောက်လေးတိုးထားလိုက်ဟုတ်ပြီနော်အလုံးပြီးသွားတဲ့ချိန်မှာကျွန်တော်ဒါ technical slider bar နှစ်ခုဖြစ်တဲ့ white balance နဲ့ sorry ကျွန်တော် white နဲ့ black ဆိုတဲ့ slider bar နှစ်ခုကို shift key နဲ့ကျွန်တော်ဖိပြီးတော့ lightroom ရဲ့ AI ကိုယူသုံးပြီးတော့အလိုလျောက်ပဲ setting ချလိုက်ဟုတ်ပြီနော်ဒါကကျွန်တော်တို့ white နဲ့ black ကိုနောက်ဆုံးမှ shift key နဲ့ဒါ setting chart โอเคအဲ့တော့ကျွန်တော် basic panel မှာခြေနဲ့သွားပြီလားဆိုပြီးတော့ကျွန်တော်ခြေနဲ့သွားပြီပေါ့เนาะဒါပေမဲ့နည်းနည်းလောက်လေး shadow ကိုကျွန်တော်တို့ပိုးကြည့်ရင်မကောင်းဘူးကောင်းတယ်ဟုတ်တယ်ရှင်းပြတယ်နောက်တစ်ခုကျွန်တော်ဘာကိုဆက်ဖြစ်စေခြင်းသေးလဲဆိုလို့ရှင် tone cut ထဲမှာရောကစားဖို့လိုသေးလားဆိုလို့ရှင်ကျွန်တော်ဒီပုံမှာ tone cut ကိုတော့ဒါမသွားတော့ပေါ့เนาะဟုတ်ပြီအဲ့တော့ tone cut ပြီးသွားတဲ့အချိန်မှာနောက်ထပ် editing tab တစ်ခုဖြစ်တဲ့ HSL ဆိုရဲ hue saturation luminance tab တဲ့ကိုကျွန်တော်လာတဲ့အချိန်မှာဘာတွေကို control လုပ်ဖို့လိုလဲဆိုလို့ရှင်လူကြီးမင်းကတော့ဘာကို control လုပ်ချင်လဲတော့မသိဘူးเนาะဒီပုံမှာဆိုလို့ရှင်တကယ်လို့ကျွန်တော်လိုတဲ့အရာတွေရှိသွားခဲ့တယ်ဆိုလို့ရှင် command နဲ့မှာမှန်သွားပြီလို့ရပါတယ်ဘာကိုတော့ပြင်ဘယ်လိုမျိုး editing လုပ်လိုက်တယ်ဆိုလို့ရှင်ကျွန်တော်နောက်ဆုံးရမယ့်ပုံထက်ပို့ပြီးတော့ကောင်းတဲ့ပုံရနိုင်လဲဟုတ်ပြီเนาะတကယ်လို့စိတ်ကူးကိုမျိုးပြီးတော့တခုခုသိရဆိုလို့ရှင်ခံစားမိရဆိုလို့ရှင် command နဲ့မှာမှန်သွားပြီပါโอเคအဲ့တော့ကျွန်တော်တို့ဆက်ပြီးပြင်နိုင်အောင်ပေါ့နော်ဒီမှာကျွန်တော်တို့ဘာပြင်ခြင်းလဲဆိုတော့ဘာမှအောင်ကျွန်တော်မကစားခြင်းဟုတ်ပြီဘာမှမကစားခြင်းဘူးဆိုတော့ညာလည်းပဲ saturation နဲ့မှာ green ကိုကျွန်တော်ဒီနည်းနည်းလောက်လေး short လိုက်မယ်ဟုတ်ပြီနော်ပြီးရင်ကျွန်တော်တို့ hue saturation luminance tab ကိုပြန်ပိတ်လိုက်မယ်ပိတ်ပြီးတော့ကျွန်တော်ဒီပုံမှာ vignette တွေနည်းနည်းထည့်ခြင်းတယ်ပေါ့နော်အဲ့တော့ vignette မထည့်ခင် lens correction ကိုကျွန်တော်ပြန်သွားမယ်သွားပြီးရင် menu ထဲမှာကျွန်တော်ဒီ distortion ကိုပေါ့နော်အလဲကိုစုတဲ့ feeling မျိုးကျွန်တော်ပေးခြင်းတယ်အဲ့တော့ကျွန်တော်ဒီနေရာမှာပြောလိုက်တာဒီအလဲကိုစုတာလို့ပြောတာအလဲကနေကြွတ်တက်လာတဲ့ပုံစံမျိုးပြောတာမဟုတ်ဘူးတကယ်လို့အလဲကနေကြွတ်တက်တဲ့ feeling မျိုးကိုပေးခြင်းနဲ့ဆိုလို့ရှိရင်ဒီ distortion နဲ့မှာပေါ့နော်ဒီထဲမှာ amount ကိုကျွန်တော်ကဘယ်ဘက်ကိုတိုးပေးရလဲဒါမှမဟုတ်ပဲအလဲကိုစုနေတဲ့ feeling မျိုးကိုလူကြီးမင်းကရစေခြင်းနဲ့ဆိုလို့ရှိရင် amount ဆိုတဲ့ဒီ slider bar ကိုညာဘက်ကိုတိုးပေးရတဲ့ပုံစံမျိုးလုပ်ပေးရဒီပုံမှာကြာတော့ကျွန်တော်ဒီအလဲကိုစုနေတဲ့ feeling မျိုးအလဲကဖောင်းတက်လာတာမဟုတ်ဘူးနော်အလဲကိုစုနေတဲ့distortion ကို affect မျိုးကိုကျွန်တော်ကလိုချင်တဲ့အတွက်ကြောင့်မလို့ဘာလို့မလဲ slider bar ကိုကျွန်တော်ဒီ amount ဆို slider bar ကိုညာဘက်ကိုဆွဲပေးမယ်ဒါပေမဲ့အဲ့လိုညာဘက်ကိုဆွဲပေးတဲ့ချိန်မှာဘာပြဿနာကျွန်တော်တို့တက်နေလဲဘေးနားမှာကျွန်တော်ဒီပုံနေအတိုင်းဖြစ်လာဖြစ်လာမှာသူကပုံကိုအထဲထဲကိုကျုံနိုင်ရတဲ့အတွက်ကြောင့်ဟုတ်ပြီနော် okay အဲ့တော့ကျွန်တော်တို့ဘာလို့လုပ်ရအောင် constraint crop ကိုကျွန်တော်ကအမှန်ချစ်ပေးပြီးတော့သူ့ကိုကျွန်တော်တို့ကညာဘက်ကိုတိုးနေတော့လဲပဲ lyron ရဲ့ ai ကို artificial intelligence ဆိုရဲအလိုလျောက်တည်းအသိဉာဏ်ယူပြီးတော့ညာဘက်ကိုကျွန်တော်ကတိုးပေးပြီးတော့ပြန်ပြီးတော့ပုံနဲ့အသားတွေကိုသူ့ဘာသာသူအလိုလျောက်ဖြတ်သွားလိမ့်ဟုတ်ပြီနော်ဆိုလို့ရှိရင်ကျွန်တော် lens correction ဆိုရဲ tab ထဲမှာ manual ထဲမှာပေါ့နော် distortion ကိုကျွန်တော်တို့ဒီအလဲကိုစုနေတဲ့ feel မျိုးကိုပေးပြီးွားပြီအဲ့တော့ပုံလေးကမတိမတာလေးပဲအထဲထဲကိုနည်းနည်း side ဝင်သွားတယ်ဒါကျွန်တော်နဲ့ဒါလူချင်းမင်းတို့ပဲသိလိမ့်မယ်နော်ခုံတန်းလေးတော့မှဒါနည်းနည်းလေးကိုရတယ်လို့တော့ကျွန်တော်မပြောချင်ဘူးပေါ့နော်အထဲထဲလေးကိုနည်းနည်းလေးစုသွားတယ် okay အဲ့လိုမျိုးစုသွားတဲ့ချိန်မှာဘလို effect မျိုးပေးတာဘလို feeling မျိုးပေးတာကောင်းလဲဆိုလို့ရှင်ဒါကျွန်တော် experience ရဘေးနားမှာကျွန်တော် vignette လေးထည့်ပေးလိုက်တာပိုအဆင်ပြေဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့ဒီပုံကို lens distortion နဲ့ဒီလိုမျိုး protruding လို့ခေါ်တဲ့အထဲထဲကိုကျွန်တော်တို့ကထိုးထွက်ပြီးတော့ဝင်နေတဲ့ feeling မျိုးပေးလိုက်တဲ့အတွက်ကြောင့်မလို့ vignette တွေနဲ့ကျွန်တော်တို့ကဘေးနားနေပြီးတော့အမှောင်လေးနဲ့ပေါ့နော်ချုပ်ပေးလိုက်တဲ့ချိန်မှာဘလို့ပြောမလဲကမတူညီတဲ့ဒီ feeling မျိုးကိုပေးတယ်ပေါ့နော် okay အဲ့တော့ပြောနေတာကြားရဲကျွန်တော်ဒီမှာ effects ထဲမှာ vignette လေးကိုအတူတူထည့်ကြည့်မယ်ဒီမှာကျွန်တော် amount ကို bevel ကိုတိုးမယ်ပေါ့နော်တိုးပြီးရင် mid point ကိုလည်းဒီမှာအလဲကိုနည်းနည်းစုမယ်စုပြီးရင် roundness ကိုညာဘက်ကိုတိုးမယ် fader ကိုကျွန်တော်ကဒီမှာ
ညာဘက်ကိုတိုးမယ်ပေါ့နော်တကယ်လို့ဘယ်ဘက်ကိုတိုးမယ်ဆိုလို့ရှိရင်ကျွန်တော်တို့ fake net ထည့်ထားတဲ့ပုံစံရကြည့်တဲ့ viewer ရဒါသိနေလိမ့်မယ်အဲ့တော့ကျွန်တော်တို့ကမသိစေချင်ဘူးအော်ကျွန်တော်တို့ဒီ smooth ဖြစ်စေချင်တာပေါ့နော်ဒီအတွက်ကြောင့်မလို့ feather switch လိုက်တာပါဘို့ညာဘက်ကိုတိုးလိုက်မယ်ဟုတ်ပြီအဲ့တော့ကျွန်တော်ဒုတိယတစ်ခုအနေနဲ့ဒီမှာဒီပုံဆိုလို့ရှိရင်ပေါ့နော် green ထည့်လို့အဆင်ပြေလားမပြေဘူးလားကျွန်တော်မျက်စိထဲမှာတော့ဒါပြေတယ်ပေါ့နော်ကျွန်တော် green ထည့်ရတာကြိုက်တယ်ဒီအတွက်ကြောင့်မလို့ကျွန်တော်ဒီ green လေးကိုနည်းနည်းလေးထည့် size ကိုတော့ကျွန်တော်ဒီတည်တည်လေးပဲထားမယ်ဟုတ်ပြီအဲ့တော့ကျွန်တော်ဒီ effect ဆိုတဲ့ tab ကိုပြန်ပေးလိုက်မယ်ဒါဆိုလို့ရှိရင်ကျွန်တော်ပြီးသွားပြီပေါ့နော်တခြား tab တွေဖြစ်တဲ့ split tone တို့ detail တို့ပြီးရင်ကျွန်တော်camera calibration tab တွေကိုကျွန်တော်တွားပြီးတော့မပြင်တော့ဒါပေမဲ့ကျွန်တော်တို့ဒီ Lightroom ထဲမှာပြီးသွားပြီဆိုတော့ညာလည်းပဲကျွန်တော်ကဗျာထားလိုက်ပါတော့ Photoshop ဆိုတဲ့ Photo Editing Software ထဲမှာလည်းဒီပုံကိုကျွန်တော်တွားပြီးတော့ပြင်ကျင်သေးတယ်အဲ့တော့ကျွန်တော်ဒီလိုမျိုးပြင်တဲ့ပုံကို Photoshop ထဲကိုဘယ်လိုမျိုးတွားလို့ရလဲဆိုလို့ရှိရင်ကျွန်တော်ဒီမှာပုံကိုထောက်ပြီး right click ထောက်လိုက်ပါထောက်ပြီးလို့ရှိရင်ကျွန်တော်ဒီမှာ Edit In ဆိုတာရှိရပါတော့ဒီကောင်လေးကိုကျွန်တော်ဝင်ပြီးတဲ့အချိန်မှာညာဘက်မှာEdit in Adobe Photoshop CC 2018ပေါ့နော် 2018 ဆိုပြီးပေါ်နေနေမယ်ဒါလူချင်းမင်းတို့တငယ်ချင်းတို့ရဲ့ဒီ set ထဲမှာ install လုပ်ထားတဲ့ version ကိုပေါ်နေလိမ့်မယ်ကျွန်တော်နဲ့ကတော့ဒါတူချင်မှတူနိုင်တယ်ပေါ့နော် okay အဲ့တော့ကျွန်တော်ဒီ Edit in Adobe Photoshop CC 2018ကိုကျွန်တော်ဒီဝင်လိုက်မယ်နှိပ်လိုက်မယ်ပေါ့နော်နှိပ်လို့ရှိရင်ဘာ option ကျလာမှာလဲဆိုလို့ရှိရင် render using Lightroom နဲ့ open anyway ဆိုပြီးကျွန်တော်ပေါ်လာလိမ့်မယ်အဲ့တော့သူဒီ open anyway မှာဘေးနားမှာအပြန်အောင်လေးနဲ့ recommend ပေးထားတယ်။ဒီအတွက်ကြောင့်မလို့ကျွန်တော်ဒီ open anyway ဆိုရဲအလဲအ option လေးကိုနှိပ်ပြီးတော့ကျွန်တော် Photoshop ထဲကိုခုန်ကူးလိုက်။အခုလိုပေါ်လာပြီးတဲ့အချိန်မှာကျွန်တော် Photoshop ထဲမှာဘာကိုထပ်ပြီးတော့အသုံးပြုချင်တာလဲဆိုလို့ရှိရင်ကျွန်တော်ဘာမှရောကျွန်တော်တော့အသုံးမပြုတော့ဘူးနော် cap တွေ gradient တွေပြီးရင်ကျွန်တော် solid color တွေဘာမှကျွန်တော်အသုံးမပြုတော့ဘူးဒီကျွန်တော် color lookup table လေးထဲမှာ effect တစ်ခုထည့်ပြီးရင်ကျွန်တော် Lightroom ထဲကိုပြန်သွားမယ်ဟုတ်ပြီနော်အဲ့တော့ color lookup table ကိုကျွန်တော်ဘယ်လိုမျိုးခေါ်သုံးလို့ရလဲဆိုလို့ရှင်အောက်ကိုလာမယ်ဒီနေရာလေးကိုကျွန်တော်လာပြီဟုတ်ပြီနော်ဒီနေရာလေးကိုကျွန်တော်လာပြီဒီမှာကျွန်တော်စဝိုင်းပုံစံနေဟုတ်ပြီနော်ဒီကောင်လေးကိုကျွန်တော်နှိပ်ပြီးအချိန်မှာဘယ်မှာရှိလဲဆိုလို့ရှင် color lookup table ဒီအောက်ဆုံးကရှိလို့ရှင်ဒီနေရာလေးမှာရှိပါဟုတ်ပြီနော်ဒီနေရာလေးမှာကျွန်တော်ရှိရဲ့ဒီကောင်လေးကိုကျွန်တော်နှိပ်လိုက်မယ်နှိပ်ပြီးလို့ရှင် color lookup box လေးကြာလာမယ်အဲ့လိုကြာလိုက်ချိန်မှာဒီ color lookup ဆိုတဲ့အတိုင်းပဲဘာလို့လို့ရလဲဆိုတော့ color တွေကိုပြောင်းလို့ရတယ်ဒီ box ထဲမှာကျွန်တော်တို့ဒီ creation ဆန်ဆန် color တွေကိုကိုလိုတလိုရွေးလို့ရတယ်ဟုတ်ပြီနော်အဲ့တော့ဘယ်လိုရွေးမလဲဆိုလို့ရှင်ဒါတည့်ရတူလဲတည်ပြီးနေလိမ့်မယ်ဒီမှာ low 3D letter ကိုလာပြောဒီမှာ 2 strip လာဟုတ်ပြီနော် 3 strip လာ okay အဲ့တော့ကျွန်တော်အခုဘာနဲ့အထည်လေးကိုထပ်မဝင်မယ်နဲ့ဒီ color တွေကိုချိန်းနေရလဲဆိုလို့ရှင်ကျွန်တော် mouse scroll wheel လေးကိုဒါဆွဲပြီးတော့ချိန်းလို့ရတာကိုကျွန်တော်အခုလိုမြင်ရမှာဖြစ်ပါတယ်ဒီမှာကြည့်ပါအောင်များကျွန်တော်ဒီ drop blue ဆိုတဲ့ color လေးဆိုလို့ချင်းကျွန်တော်ဘယ်လောက်မိုက်လဲပေါ့နော်ကျွန်တော်တငယ်ချင်းတွေတော့အတူတူကြိုက်လားမကြိုက်လားတော့မသိဘူးကျွန်တော်တော့ဒီကောင်ကိုကြိုက်တယ်ဟုတ်ပြီကျွန်တော်မှတ်ထားလိုက်မယ်နောက်တစ်ခုထပ်သွားမယ် again ပါတဲ့ false color ဒီကောင်လည်းအဆင်ပြေတယ်ပေါ့နော် flint stroke တဲ့ဒီထဲမှာကျွန်တော် creation ဆန်ဆန် color တွေအများကြီးရှိတယ်ပေါ့နော်ဒီ color လေးလည်းကျွန်တော်ကြိုက်တယ်ပြီးရင်ကျွန်တော်တို့နောက်တစ်ခုထပ်သွားမယ် mouse scroll wheel နဲ့ထပ်ဆွဲမယ်ဒီ color လေးလည်းကောင်းလာပြီ futuristic blink တယ်ပေါ့နော်ကျွန်တော်အတန်အောင်စလုံးတော့မပေါင်းတော့ဘူးဟုတ်ပြီထားလိုက်တော့ horror blue codec အဲ့တော့ codec နဲ့ပတ်သက်တဲ့ဒီ preset တွေကကြာတော့ဒါ cinematic ဆန်ဆန် preset တွေလို့ပြောလို့ရတာဒါကျွန်တော်အရင်တုန်းက flint တွေကိုထုတ်ခဲ့တဲ့ company တွေပေါ့နော် codec ရှိမယ်အဲ့တော့ကျွန်တော် digital ဘက်ရောက်လာချိန်မှာတို့ဒီ flint ထုတ်လို့နေလို့တော့အဆင်မပြေဘူးဒီတော့ကြောင့်မို့ကျွန်တော်တို့ဒီ flint လုံးပုံစံမျိုးပဲကျွန်တော်ဒီလိုမျိုး color lookup table ဆိုတဲ့ preset လေး color preset တွေကိုဒါပန်နေပြီးတော့ထုတ်လာခြင်းဖြစ်ပါတယ်ဘာလို့လဲဆိုတော့ကျွန်တော်သဘောတရားချင်းတူတူပဲဗျာကျွန်တော်ဒီ preset တွေဆိုတာလဲ color တွေအရောင်ထွက်တဲ့အရင်ခေတ်တုန်းကကျွန်တော်ငငယ်တုန်းက flint တွေကလဲဘလိုမျိုး contrast များများနဲ့ flint လာဘလိုမျိုးအရောင်နဲ့ flint ကိုလိုချင်တာလဲကျွန်တော်ပုံမှာထွက်သွားမဲ့လိုချင်တဲ့အရောင်ပေါ့နော်ကျွန်တော် flint လေးလေးတွေမှာပဲရွေးပြီးတော့ကျွန်တော်ဝယ်လို့ရတယ်အဲ့လိုမျိုးပဲကျွန်တော်ဒီအခုနောက်ပိုင်းမှာ photography နဲ့ပတ်သက်ပြီးတော့ဒါ digital ဘက်ကိုရောက်လာခြင်းမှာဒီ flint မှာတုံးခဲ့တဲ့ color တွေလိုပဲကျွန်တော်တို့ဒီ profile နေ preset တွေဆိုတာကျွန်တော်ဒီသဘောတရားနဲ့အတူတူပါပဲဟုတ်ပြီနော်โอเคအဲ့တော့ကျွန်တော်တို့ဒီမှာတခြားနေရာတွေကိုရောက်ကုန်ပြီဒီမှာကျွန်တော်ကြိုက်တဲ့အရာကိုကျွန်တော်ယူသွင်းလို့ရအောင်နော်ကျွန်တော်ဒီကောင်လေးလက်ကြိုက်တယ်ပြီးတော့ကျွန်တော် drop blue လေးလက်ကြိုက်တယ်ပေါ့နော်အဲ့တော့ drop blue လေးပဲကျွန်တော်ရွှေ့လိုက်ရွှေ့ပြီးလို့ရှင်တကယ်လို့လူချင်းမင်းက opacity ကို short ပြီးတော့ကစားမယ်ဆိုလဲကစားဒါလူချင်းမင်းတို့တဘောဟုတ်ပြီနော်ပြီးရင်ကျွန်တော်ဒီမှာ cap ကိုယူသွင်းပြီးတော့ဒီမှာ highlight တွေကိုပဲထပ်တိုးဖို့လိုလားဒါမှမဟုတ်ကျွန်တော် shadow တွေကိုပဲထပ်ပြီးကစားဖို့လိုလားလူချင်းမင်းတို့စိတ်ကြိုက်ဒီမှာလာပြီးကစားလို့ရတယ်တကယ်လို့ကိုဒီ Photoshop ထဲမှာအဆင်ပြေသွားပြီ Lightroom ကိုတွားပြီးပြောင်းကျင်နေဆိုလို့ရှိရင်ကျွန်တော်ဘာလုပ်ဖို့လိုတော့ဒီမှာကျွန်တော်တို့ဒီ control s ကလေးကိုကျွန်တော်ကနှိပ်ပေးလိုက်တကယ်လို့ control s ကိုမှမနှိပ်ချင်ဘူး
ရှော့ကတ်ကီကိုမေ့နေရဆိုလို့ရှိရင်လည်းကျွန်တော်ဒီပုံမှာဒီနေရာလေးကိုလာပြီးဘယ်ဘက်တောင်းအောင်နော်ဖိုင်ကိုလာပြီးတော့ကျွန်တော်ဒီမှာ save ဆိုတဲ့အရာလေးကိုနှိပ်ပစ်လိုက်ဒီ save ရဲ့ညာဘက်မှာသူ့ရဲ့ဒီရှော့ကတ်ကီရှိရဲတကယ်လို့လူချင်းမင်းက mouse pad တုံးနဲ့ user ဆိုလို့ရှိရင်ဒါ command s ဖြစ်လိမ့်မယ်ဟုတ်ပြီနော်ဒီကောင်လေးကိုကျွန်တော်နှိပ်ပြီးရင်ဘာဖြစ်သွားမှာလဲဆိုတော့ဘာမှပြောင်းလဲမှုမရှိဘူးဒါပေမဲ့ Lightroom ထဲမှာတော့ပြောင်းလဲသွားလိမ့်မယ်ဘာပြောင်းလဲသွားမှာလဲဆိုလို့ရှိရင်ဒီကျွန်တော်ပြင်ထားတဲ့အခု Photoshop မှာပြင်ထားတဲ့ပုံလေး Lightroom ထဲမှာအလိုလျောက်သွားပြီးတော့ save ပြီးသားဖြစ်နေလိမ့်မယ်ဟုတ်ပြီအဲ့တော့ကျွန်တော်ဒီ control s ကိုနှိပ်လိုက်ဒါဆိုလို့ရှိရင်ကျွန်တော်ဒီ Lightroom ထဲမှာဒီမှာပေါ့နော်အောက်မှာကျွန်တော်ဒီအပြာဘာလေးပုံနေဒီကောင်68 69ကျွန်တော်ဒါ PY ချိန်မှာအပြာရောဘာလေးပျောက်သွားချိန်မှာ Lightroom ထဲကိုပုံရောက်နေတယ်အဲ့တော့ဟုတ်လားမဟုတ်လားရောက်လားမရောက်လားကျွန်တော်တို့တွားကြည့်လိုက်အောင်ပေါ့နော်ဒီမှာကျွန်တော်တို့ Lightroom ထဲကိုဝင်မယ်ဝင်ပြီးရင်ဒီမှာပေါ့နော်ကျွန်တော်တို့ဒါ Photoshop ထဲမှာ look at ဒီပဲ color effect လေးနဲ့ထည့်ခဲ့တဲ့ပုံလေးပေါ့နော်ဒါဒီပုံလေးကဒါကျွန်တော်တို့နဲ့လူချင်းမင်းတို့နဲ့အတူတူ Photoshop ထဲမှာဒါ look at ဒီပဲ color နဲ့ထည့်ခဲ့တဲ့ပုံလေးโอเคအဲ့တော့ကျွန်တော်ဒီနေ့ program season ဖြစ်တဲ့ဓာတ်ပုံတူတူပြင်ကြမယ်ဆိုတော့ episode 2ကတော့ဒီလောက်ပါပဲโอเคအဲ့တော့ကျွန်တော်ရဲ့ဒီ video လေးကိုကြိုက်နေတတ်တယ်ဒါမှမဟုတ်ကျွန်တော်ပြန်ပြီးတော့ supporting page နဲ့ဆိုလို့ရှိရင် like and share လုပ်ပေးသွားပါနောက်တစ်ခုကကျွန်တော်ရဲ့ YouTube channel လေးကိုလည်း subscribe note လုပ်ထားပေးပါလို့ကျွန်တော်ပြောရင်းနဲ့ပဲနောက်ထပ်စိတ်ဝင်စားဖို့ကောင်းတဲ့ video တွေမှကျွန်တော်အတူတူထပ်တွေ့မယ်အားလုံးပဲ good luck see you bye